အင်္ဂလိပ်စာအခုမှစလေ့လာမယ့် beginners တွေအတွက်အကောင်းဆုံးစာအုပ်9အုပ် Hi, welcome back to English Notebook Channel. အင်္ဂလိပ်စာကိုပထမဆုံးလေ့လာမယ့်သူတွေအနေနဲ့ post skill လို့ခေါ်တဲ့ listening, reading, writing, speaking skill ၄ခုစလုံးကိုမျှတတလေ့လာဖို့အရေးကြီးပါတယ်။အကယ်၍တကယ်ချင်းဟာအင်္ဂလိပ်စာကိုလေ့လာသင်ယူနိုင်ဖို့အတွက်ဘလို့စာအုပ်မျိုးတွေကိုဝယ်ရမှန်းမသိဖြစ်နေရင်ဒီဗီဒီယိုလေးကသင်အတွက်အဖြေဖြစ်မှာပါ။ကဲဒါဆိုရင် beginner level နဲ့ကိုက်ညီမဲ့တကယ်ကောင်းတဲ့ Coursebook လေးတွေကဘာတွေလဲဆိုတာသိချင်တော့ဗီဒီယိုလေးကိုဆက်ပြီးတော့ကြည့်ရအောင်နော်။ဒီဗီဒီယိုလေးမစခင်အရင်ဆုံးပြောချင်တာကဒီထက်စာအုပ်တချို့ကို English Notebook Telegram Group မှာတင်ပေးထားပါမယ်။ရှာလို့မလွယ်တဲ့တချို့စာအုပ်တွေကိုတော့တင်မပေးနိုင်တာကိုနားလည်ပေးဖို့မေတ္တာရပ်ခံအပ်ပါတယ်ရှင်။ကဲဒါဆိုရင်ပထမဆုံးမိတ်ဆက်ပေးမယ့်စာအုပ်လေးကတော့ English for Everyone Practice Book Beginner English ESL Workbook for Adults ဒီစာအုပ်လေးဆိုရင်ဟိုးရင်ကလေးကလူကြိုက်အများဆုံးနာမည်ကြီးစာအုပ်တစ်အုပ်ဖြစ်ပါတယ်။ English for Everyone Coursebook လေးကို Level 1 နဲ့ 2 ဆိုပြီးတော့ Beginner Level အတွက်2အုပ်ထုတ်ဝေထားပါတယ်။ Level 1 and 2 Coursebook လေးဟာအင်္ဂလိပ်စာနဲ့မရင်းနှီးတဲ့သူတွေအတွက်အခြေခံကစပြီးတော့သင်ကြားပေးထားပါတယ်။ပထမဆုံးခြေလှမ်းအဖြစ်ကိုမိတ်ဆက်တတ်အောင်အခြေခံ vocabulary, grammar, essay ရေးတဲ့အခါမှာ punctuation ကိုဘယ်လိုမျိုးအသုံးပြုသင့်တယ်လဲဆိုတာတွေကအစနောက်ပိုင်းမှာကိုယ့်ရဲ့ feelings တွေ advance တွေ plans, ambition အကြောင်းတွေအထိပါထဲထဲဝင်ပြောနိုင်လာအောင်စနစ်တကျ step by step လက်တွဲခေါ်သွားပြီးတဲ့စာအုပ်ကောင်းတစ်အုပ်ပဲဖြစ်ပါတယ်။ဒီစာအုပ်လေးထဲမှာဆိုရင် grammar exercise တွေ vocabulary တွေကိုမှတ်မိအောင်လို့ကတ်တွန်းရှုပ်ပုံလေးတွေ reading အတွက်ဆိုရင် English sentence paragraph လေးတွေ writing မှာဆိုရင်ဘယ်လိုရေးရမလဲလက်တွေ့လေ့ကျင့်ပေးတဲ့ lessons တွေအပြင် listening skill ကောင်းအောင်လို့အတန်း file တွေကိုတခန်းချင်းအလိုက်မှာထည့်သွင်းပေးထားပြီးတော့အရေးအကြီးဆုံး speaking အတွက်ဆိုရင်လေလက်တွေ့ဘဝမှာပြောဆိုလို့ရှိတဲ့အကြောင်းအရာတွေကိုရင်းနှီးကျွမ်းဝင်အောင်ပြုလုပ်ပေးထားတဲ့ interactive coursebook ပဲဖြစ်ပါတယ်။နောက်ထပ်စာအုပ်လေးကတော့ Learn English with Short Stories သူမှဆိုရင် story အတူလေးတွေအပုပ်တရားပါဝင်ပြီးတော့ beginner သမားများပါအခက်အခဲမရှိဖတ်ရှုနိုင်မဲ့ပုံပြင်စာအုပ်လေးတစ်အုပ်ဖြစ်ပါတယ်။ပုံပြင်လေးတွေကိုနှစ်သက်တဲ့ပေါ်ပါသင်ယူရတာသဘောကျတဲ့သူတွေအတွက်ဆိုရင်တော့ highly recommend book လေးပါ။ဘယ်တော့အလွယ်တကူလေ့လာဖတ်ရှုနိုင်လို့ pocket ထဲမှာအမြဲထည့်ထားသင့်တယ်နော်ဒီစာအုပ်ကရှာလို့မတွေ့တဲ့အတွက် Telegram group ထဲမှာတော့တင်မထားပါဘူးဒါပေမဲ့ short story တွေနဲ့အင်္ဂလိပ်စာလေ့လာခြင်းနဲ့ဆိုရင်တော့ comment မှာရေးထားခဲ့ပါတီးသန့်ဗီဒီယိုတစ်ပုဒ်လုပ်ပြီးတော့ရှင်းပြပေးပါမယ်တတိယတောက်ကတော့ practice make perfect basic English ဒီစာအုပ်လေးကတော့အင်္ဂလိပ်စာလေ့လာရတာကိုမပြင်းချင်ဘူးလေ့လာထားတဲ့စာတွေကိုလည်းအမြဲမှတ်မိချင်နေတယ်ဆိုရင်တော့ဒီစာအုပ်လေးအသင့်တော်ဆုံးပါပဲစုစုပေါင်း lessons ပေါင်း53ခုပါဝင်ပြီးတော့ pronouns, verbs, terms, preposition စတာတွေကိုသင်ယူနိုင်မယ့်အပြင် speaking, pronunciation အတွက် exercise ပေါင်းအခု40ပါဝင်ပါတယ်။သင်ခန်းစာတူတူလေးတွေရဲ့ games တွေရဲ့ပါဝင်တဲ့ coursebook လေးမို့သင်ကိုစိတ်ပြတ်စေမှာမဟုတ်ပါဘူး။နောက်ထပ်လေ့လာသင်တဲ့ coursebook လေးကတော့ Basic Grammar in Use by Grammar Mafia ဖြစ်ပါတယ်။ grammar ဘိုင်းကိုအကျွမ်းတဝင်မရှိသေးတဲ့သူတွေအတွက်အသေးစိတ်ရှင်းပြပေးထားတဲ့အခြေခံမှတ်သားနည်း concept နဲ့ example ကြောင့်မို့လို့ပို့ပြီးတော့နားလည်လွယ်ပါတယ်။နောက်ပြီးတော့သင်ယူခဲ့တဲ့ grammar တွေကိုတကယ်တက်မတက်ပြန်စစ်ဆေးပေးတဲ့ exercise တွေလည်းအများကြီးပါဝင်တာမို့လို့ grammar ပိုင်နိုင်ဖို့ဆိုရင်မရှိမဖြစ်စောင့်ထားရမယ့် coursebook လို့ကိုဆိုလို့ရပါတယ်။နံပါတ်5အနေနဲ့လေ့လာစီစဉ်တဲ့စာအုပ်လေးကတော့ writing ဘိုင်းကိုအားစိုက်ချင်တဲ့ beginners တွေအတွက်ပါ။စာအုပ်လေးနာမည်က Writing for the IELTS Veron Test Prep ဒီ coursebook လေးကGeneral English သာမကဘဲနဲ့ IELTS ဖြေဆိုဖို့လေ့လာနေသူတွေကြားထဲမှာရေပန်းစားတဲ့စာအုပ်လေးတစ်အုပ်ဆိုလည်းမမားပါဘူး။မိခွန်းနဲ့စီလျော်အောင်အဆေးဘယ်လိုရေးရမလဲ။တစ်ချောင်းနဲ့တစ်ချောင်းဘယ်လိုချိတ်ဆက်ရမလဲ။ကျစ်လက်ထိမိတဲ့အဆေးတစ်ပုတ်ဖြစ်အောင်ရေးပုံရေးနည်းတွေပါဝင်တဲ့အပြင် sample essays တွေကိုလည်းထည့်ပေးထားတဲ့အတွက် writing အတွက်တော့ပြည့်စုံတဲ့ coursebook ဆိုရင်လည်းမမားနိုင်ပါဘူး။ကဲအခုတစ်ခါမှာတော့ speaking အတွက် coursebook စာအုပ်ကောင်းလေးကိုညွှန်ပေးချင်ပါတယ်။အဲ့ဒါကတော့ Want to do simple English conversation dialogue for beginners in American English by Jackie Boland အကယ်၍သင်ကအင်္ဂလိပ်လူမျိုးတွေနေ့စဉ်သုံးလေ့ရှိတဲ့ words တွေ phrase တွေနဲ့ idioms တွေကိုသင်ယူခြင်းနဲ့ဆိုရင်တော့ဒီစာအုပ်လေးကတကယ်ကိုကောင်းပါတယ်။ dialogue တစ်ကြောင်းလေ့လာပြီးတိုင်းမှာ exercise လေးတွေလုပ်ရတာကြောင့်ကိုယ့်အနေနဲ့တကယ်မှတ်မိသလားဆိုတာကိုသိနိုင်ပါတယ်။ဒါ့အပြင်
သင်ယူခဲ့ရတဲ့ dialogue တွေကိုစကားပြောတဲ့အခါမှာလက်တွေ့အသုံးချမယ်ဆိုရင်တော့အချိန်တိုအတွင်းမှာ speaking ကျွမ်းကျင်လာမှာအသေးချပါပဲ။နောက်ဆုံးနံပါတ်9စာအုပ်လေးကတော့ Cambridge Essential English Dictionary အဒီစာအုပ်မှာဆိုရင်တော့ဘောဟာရတစ်ခုချင်းစီအတွက်လိုရင်းတူရှင် definition တွေ example sentence တွေပါလို့မို့အရန်ကိုမှတ်မိလွယ်တဲ့ dictionary လေးတစ်အုပ်ပါနေ့စဉ်ပုံမှန်ဒီစာအုပ်လေးကိုလေ့လာသွားမယ်ဆိုရင်တော့သင်ကို intermediate advanced level ထိတက်လာနိုင်အောင်ကူညီပေးပါလိမ့်မယ်ကဲဒါဆိုရင်တော့ beginner level မှာဘယ်စာအုပ်လေးတွေကိုစောင့်ထားသင့်လဲဆိုတာကိုတော့သိလောက်ပြီပေါ့နော်နောက်ထပ်မိကုံးလေးတွေရှိရင်လည်း comment မှာမေးခဲ့လို့ရပါတယ် beginner level ကနေအမြန်ဆုံးတိုးတက်ချင်နေဆိုရင်တော့အခု English notebook page လေးကိုစောင့်ကြည့်ဖို့မမေ့နဲ့နော်ဒါဆိုရင်နောက်ဗီဒီယိုလေးမှာပြန်လည်တွေ့ဆုံကြရအောင်ပါ See you all again in the next video. Bye bye everyone.